ကျမတို့ဒီကုန်တက်ကတော့ရုပ်ခဗေဒဌာနမှာကတိကဆရာမတော်ဒေါက်တာသန်းသန်းဆိုဘက်ဖြစ်ပါတယ်ဒီချက်ပို့ချမဲ့သင်ခန်းစာကတော့ဒုတိယနှစ်ရုပ်ခဗေဒကျောင်းသူကျောင်းသားရဲ့အတွက်မော်ဂျူးနံပါတ် 4213 မော်ဂျူးနေဂျနက်တစ်1 ပဲဖြစ်ပါတယ်ဒီချက်ပို့ချမဲ့သင်ခန်းစာကတော့ dominant and recessive alleles dominant alleles လွှမ်းမိုးသောမူကွဲပိစာများမူကွဲပိစာတွေရဲ့ရုပ်တွင်ပေါ်ပြမှုဟာဆိုလို့ရှိရင်တရေတန့်သည်ဖြစ်စေမတန့်သည်ဖြစ်စေဂျင်နစာ alleles ပဲပေါ်ဆောင်နေဆိုလို့ရှိရင်အဲ့ဒါ dominant alleles ပဲဖြစ်ပါတယ်recessive allele လွှမ်းမိုးခံ အမမလို့ရှိရင်မုတ်ရှိုးမူကွဲဗီဇာအကြောင်းလေးဖြစ်ပါတယ်။ဘယ်ချင်းခါပဲဖြစ်ဖြစ်မူကွဲဗီဇာတစ်စုံရဲ့ရုပ်တွင်ပေါ်ပြမှုဟာဆိုလို့ရှိရင်မျိုးတူတရေတန့်ဗီဇာရုပ်တစ်ခုရုပ်တွင်တစ်ခုကိုပဲပေါ်ဆောင်မယ်ဆိုလို့ရှိရင်၎င်းဟာ recessive alleles ပဲဖြစ်ပါတယ်။ဒီစလိုက်လေးမှာကြည့်မယ်ဆိုလို့ရှိရင်မူကွဲဗီဇာတွေကိုအင်္ဂလိပ်အက္ခရာစလုံးကြီးစလုံးသေးရည်နဲ့စလုံးသေးများဖြင့်တတ်မှတ်ထားပြီးတော့ ပန်းမိုးတဲ့လက္ခဏာကိုအင်္ဂလိပ်အက္ခရာစလုံးကြီးပန်းမိုးခံလက္ခဏာကိုအင်္ဂလိပ်အက္ခရာစလုံးအသေးဖြင့်အသီးသီးသတ်မှတ်ထားကြအောင်သိစေချင်ပါတယ်ဒီ slide မှာတော့ incomplete or intermediate dominant incomplete မပြည့်မစုံလွှမ်းမိုးခြင်း intermediate ချလွှမ်းမိုးခြင်းမှာ မန္တခေတ်ကာလကတည်းကအပင်သက်တော်ဟာ တော်တော်များများရဲ့အများပါသောလက္ခဏာတွေဟာဆိုလို့ရှိရင်မပြည့်မစုံလွှမ်းမိုးခြင်းစိတ်တပိုင်းလွှမ်းမိုးခြင်းကိုဥပမာတွေအများကြီးနဲ့လေ့လာသိရှိခဲ့ရပါတယ်အဲ့ဒီထဲမှာ မိဘနှစ်ဦးရဲ့ဂျားရောင်စာတီးယုံပင့်ဆိုတဲ့ကာလာလေးဖတ်ပေါ်လာတာလေးကိုသိရှိခဲ့ရပါတယ်အဲ့ဒီခါမှာ intermediate allele ဆိုတဲ့ဂျားနေမူကွဲဗီဇာလေးကြောင့်ဆက်ပြီးတော့တင်ပြပါမယ်ဒီမျိုးဆက်ချင်းမှာဆိုလို့ရှိရင် Corans ရဲ့မျိုးဆက်တဲ့ဗီဇပုံစံအရပထမမျိုးဆက်ဟာဆိုလို့ရှိရင်မိဘနှစ်ဦးရဲ့ဂျားရောင်စာတီးယုံကလေးကိုဖတ်ပေါ်လာပါတယ် ဒီဂျင်းကဲ့သို့လွှမ်းမိုးခြင်း၊မုတ်ရှို့ခြင်း၊ကင်းမဲ့နေတဲ့နှိမ့်နွယ်ဆက်ဆက်မှုကိုတော့ intermediate alleles လို့ခေါ်ဆောင်ပါတယ်။နောက်ထပ်ကောင်းတဲ့နေတစ်ခုကတော့ co-dominant alleles ပါ။ပူတွဲလွှမ်းမိုးမူကွဲဗီဇာတွေအကြောင်းပဲဖြစ်ပါတယ်။မူကွဲဗီဇာနှစ်စုံ each တစ်ခုစီမှာဆိုလို့ရှိရင် associate တွဲဖက်ပါဝင်နေတဲ့ပစ္စည်းတွေဟာကွဲပြားခြားနိုင်မယ်ဆိုလို့ရှိရင်ရလာမယ့်ပထမမျိုးဆက် heterozygote တွေမှာပါဝင်တဲ့ပစ္စည်းနှမျိုးလုံးဟာဆိုလို့ရှိရင်အတူတကွာပေါ်ဆောင်တာဟာ co-dominant alleles ပဲဖြစ်ပါတယ်။ဒီ slide လေးကတော့ co-dominant alleles ကို Anderson 4 ဆိုတဲ့အပြာရောင်ငှက်တွေရဲ့ငှက်မွေးလေးတွေကိုမျိုးဆက်ချင်းဖြင့်ဆက်လက်တင်ပြပါမယ်။ဒီမှာဆိုလို့ရှိရင်ငှက်မွေးကာလ black and white မျိုးဆက်ပါမယ်။ ရလာတဲ့ပထမမျိုးဆက်ဟာဆိုလို့ရှိရင် intermediate dominant ဆိုရဲမပြည့်မစုံလွှမ်းမိုးတဲ့လက္ခဏာလို့ထင်ရတော့လဲအမှန်တကယ်အားဖြင့်အနက်နဲ့အဖြူသက်သက်တင်းငယ်တဲ့အကွက်ကလေးတွေပါဝင်နေတဲ့အပြာရောင်ကဲ့သို့ဖြစ်ပေါ်နေခြင်းဟာ co-dominant alleles ကြောင့်ဖြစ်ပါတယ်။What does multiple allele စပွားမူကွဲဗီဇာတွေဆိုတာပါလဲ။All gene များစွာသောဂျင်းတွေဟာ အများဆုံးနဲ့အဖြစ်နိုင်ဆုံးများစွာသောနီးလန်းတွေနဲ့ပြောင်းလဲနေကြပါတယ်။ဥပမာပြရမယ်ဆိုရင်မျူတေးရှင်းမှာထွန်းခြင်းမှာဒါကြောင့်တိချာခရိုမိုဆုံးတွေရဲ့အနေအထားနေရာတွေမှာဆိုလို့ရှိရင် several allele ဆိုတဲ့မူကွဲဗီဇာတွေဟာအတွဲလိုက်ဖြစ်ပေါ်ပြီး၎င်းတို့အတွဲဟာဗီဇာတွဲတစ်ခုခုကိုတည်ဆောင်ထားပါတယ်။ထို့ကဲ့သို့ပြောင်းလဲနေတဲ့အနေအထားတွေကွာခြားမှု ကွဲပြားနေတဲ့ဗီဇာတွေရဲ့အခြေအနေကို multiple allele လို့ခေါ်ဆိုပါတယ်။ဒီ slide လေးကတော့multiple allele ဆိုတဲ့စပွားမှုကွဲဗီဇာတွေအကြောင်းကိုယုံနေရဲ့ကိုယ်တဲ့ကာလာလေးတွေမျိုးဆက်ခြင်းအားဖြင့်ဆက်လက်တင်ပြပါမယ်။
ဒီစလိုက်မှာဆိုလို့ရှိရင်ကောက်ကာလာပွဲပြတဲ့ယုံလေးလေးကလကောင်းတို့ရဲ့ဖီနိုတိုက်ပြင်ပယုတ်တွင်ဂျီနိုတိုက်လေးမျိုးဒူတွဲပြီးတော့ပေါ်ပြထားပါတယ်ပထမဆုံးမျိုးစားလေးဟာအကူတီပါသူ့ရဲ့ဖီနိုတိုက်ကဖူးကာလာပါဂျီနိုတိုက်ကတော့အောက်ခံကပ်တန်စီဟာကောက်ကာလာကိုကိုစားပြုပြီးတော့ညာဘက်တောက်ကပလတ်စီဟာအကူတီရဲ့တင်ငေတာလေးပဲဖြစ်ပါတယ်သူရမျိုးစားကတော့ချန်ချလာပါချန်ချလာဆိုတာ ခန္ဓာကိုယ်ကိုယ်ရဲ့အရောင်ဟာဆိုလို့ရှိရင်ဝါရောင်လုံးဝမပါတဲ့အမျိုးအစားဖြစ်ပါတယ်သူရဲ့ဂျီနိုတိုက်လေးပဲဖြစ်ပါတယ်နောက်တစ်မျိုးကတော့ဟီမာလီယန်မှာဒီယုံလေးတွေဟာဆိုလို့ရှိရင်နှာခေါင်းဖျားခြေဖျားလက်ဖျားအမီးဖျားနှရွက်ဖျားလေးတွေမှာ black color ဒါမှမဟုတ်ရှင်ဘရောင်းကာလာရှိပြီးတော့ခန္ဓာကိုယ်ဟာဖြူအောင်ရှိတဲ့အမျိုးအစားဖြစ်ပါတယ်သူရဲ့ဂျီနိုတိုက်ပဲဖြစ်ပါတယ်နောက်ဆုံး ယုံလေးကတော့အယ်ဘီနိုပါသူဟာဆိုလို့ရှိရင်ကာလာလုံးဝမရှိတဲ့မျိုးစားဖြစ်ပြီးတော့သူ့ရဲ့ဂျီနိုတိုက်လေးကတော့စီပဲဖြစ်ပါတယ်ပေါ်ပြထားတဲ့ဂျီနိုတိုက်တွေဟာဆိုလို့ရှိရင်မူကွဲပီစားတွေပဲဖြစ်ပြီးစပွားမူကွဲပီစားတွေရရှိဖို့အတွက်နောက်ထပ် slide လေးတစ်ချက်နဲ့ခက်မှန်းရှင်းလင်းပါမယ်ရှင်ဒီမှာဆိုလို့ရှိရင်မျိုးတူတတိယအတန့်အကူတီရဲ့ဟီမာလီယန်ရဲ့ ယုံလေးနှစ်ကောင်ကိုမျိုးဆက်ပါမယ်အဲဒီခါမှာပထမမျိုးဆက်အကွမ်းဟာဘယူတီတွေပဲထွက်ပေါ်လာတာတွေ့ရပါမယ်ထွက်ပေါ်လာတဲ့အကူတီချင်းချင်းမျိုးဆက်လိုက်တဲ့ခါမှာဒုတိယမျိုးဆက်မှာတော့3 ဘယူတီဝမ်ဟီမာလီယန်ဆိုတဲ့အချိုးလေးထွက်ပေါ်လာတာတွေ့ရှိရပါမယ်ထွက်ပေါ်လာတဲ့အကူတီသုံးချိုးထဲမှာနှစ်ချိုးဟာဆိုလို့ရှိရင် ဒီစလိုက်လေးမှာသားတို့သမီးတို့ကိုသိစေချင်တာလေးတစ်ခုကတော့မူကွဲဗီဇာတစ်စုံမျိုးဆက်တဲ့အခါမှာမတူညီတဲ့ဗီဇာရုပ်လေး၃ခုထွက်ပေါ်လာတာလေးကိုသိစေချင်ပါတယ်ဒီစလိုက်လေးကတော့မူကွဲဗီဇာ၃စုံမျိုးဆက်တဲ့အခါမှာထွက်ပေါ်လာတဲ့ဂျီနိုတိုက်အမျိုးအစား၁၀မျိုးကိုဖော်ပြထားပါတယ်မူကွဲဗီဇာ၃စုံဆိုတော့ Y time နဲ့ချင်ချင်လာအောင်ဆက်ပါမယ်Y time နဲ့ဟီမာလီယန်ဆက်ပါမယ်Y time နဲ့အယ်ဘီနိုဆိုပြီးတော့မူကွဲဗီဇာ၃စုံကိုဆက်လိုက်တဲ့အခါမှာ genotype တွေ series line ထွက်ပေါ်လာပါတယ်ဒီထဲမှာဆိုလို့ရှိရင် C++ ဒီလိုမျိုးစပွားမူကွဲဗီဇတွေသာရှိတယ်ဆိုလို့ရှိရင်ခုနပြောခဲ့တဲ့၃စုံမျိုးဆက်တဲ့အခါမှာမတူညီတဲ့ဗီဇရုပ် 6 ခုထွက်ပေါ်လာတာတွေ့ရပါမယ် 1 2 3 4 5 6 ဒီမျိုးဆက်ခြင်းကိုကြည့်ခြင်းအားဖြင့် စပွားမူကွဲဗီဇတွေရဲ့အရေအတွက်တိုးတွေတွေဂျီနိုတိုက်ရဲ့အရေအတွက်တွေလည်းလှည့်မြန်စွာတိုးလာတာလေးကိုသိစေချင်ပါတယ်။ဒီ slide မှာတော့လူတွေမှာတွေ့ရတဲ့အိုအေဘီသွေးအုပ်စုတွေပဲဖြစ်ပါတယ်။လူတွေရဲ့သွေးနေဦးဆဲ red blood cell မှာ antigen လို့ခေါ်တဲ့ထူးခဲ့တဲ့ပစ္စည်းတွေပါဝင်ပါတယ်။ပြီးတဲ့အခါမှာ blood serum ဆိုတဲ့သွေးရဲ့ကြည်ထဲမှာပါဝင်နေတဲ့ ထူးခြားတဲ့အစိတ်အပိုင်းအန်တီဘော်ဒီစ်တွေကိုတုံ့ပြန်ပါတယ်။ဒါဆိုလို့ရှိရင်အန်တီဂျင်ဆိုတာလေးကိုစက်ကြည့်ကြအောင်။အန်တီဂျင်ဆိုတာပဋိပစ္စည်းလုံလေးပဲဖြစ်ပါတယ်။အန်တီဂျင်ဟာပရိုတင်းအလုံးနီးပါးရဲ့အစိတ်အပိုင်းဖြစ်တိစောက်ထားပြီးတဲ့အခါမှာအန်တီဘော်ဒီတွေကိုထုတ်လုပ်ပေးပါတယ်။လုံဆောင်မှုရှိပြီးတော့ထူးခဲ့တဲ့ပစ္စည်းတွေကိုထုတ်လုပ်ပေးတာအန်တီဂျင်တွေပဲဖြစ်
ပြန်နေထွက်လာလဲဆိုလို့ရှိရင်တရွာတွေကနေရရှိထားပြီးတော့ပြင်ပလာတဲ့လုံဆောင်မှုတွေကိုတုံ့ပြန်ပေးပါတယ်အန်တီဂျင်တွေကိုလည်းတတိကျကျဓာတ်ပြုတ်ပေးတာအန်တီဘော်ဒီစ်တွေပဲဖြစ်ပါတယ်ဒီ ခလေးချင်းလဲတဲ့ပြဿနာတွေမှာလက်တွေ့ကြကြအသုံးပြုနိုင်ကြအောင်လည်းတည်စီခြင်းပါတယ်ဆော့စတရလတီချင်းချင်းမျိုးဆက်ရင်မျိုးချင်းဆက်အင်ကွန်ပက်တီဘယ်လတီတဟဆာတာဖြစ်ချင်းမရှိတဲ့မူကွဲပီစားတွေအကြောင်းကိုလည်းဆက်လက်တင်ပြပါမယ်များစွာသောဘုံမြင့်ပင်နေဘုံနှိပ်တက်တော်များစုဟာဟမာဖလိုဒိုက်ဆိုတဲ့တပည့်တဲ့တစ်ကောင်လည်းနေဆုံးကြပါတယ် ထိုဟမာဖလိုဒိုက်တရားနေပြီးတော့ဖိုကမိတွေမာကမိတွေထွက်ပေါ်လာတာဖြစ်ပါတယ်။ပုံမြင့်ပင်များရဲ့တချို့သောမျိုးစိတ်တွေဟာဆိုလို့ရှိရင်ပင်တီးမျိုးဆက်တဲ့အခါမှာမျုံပြီးတဲ့
Nyombiro, Pincham Yosama Dali, Steri Yashides, Raliule, Tisi Jemare. Oma Jara Dai, Dibonima Soloshi, Masame Gino Daga as one as two are, Pokamiha Soloshi, as one as two cheddar at Raja, Substorality cheddar at Raja, Nyomare, Dima Soloshi, Masame Camilla as one as two. Pokamilia as 3 as 4, different individual of Cheddar at Raja, a city Yashides, Raleone, Lily Roth is a gemare. In a so slightly arrow, Pleiotrops in Mepsibare, Pleiotrops in Sura Waharaha, Pizza said the Kuha Soloshi, the Kuta Bore, the Canary Boma, Ramore, Suralio, Yotavare. ဒီပုံလေးမှာကြားထားတဲ့အတိုင်း single source ဆိုတဲ့ဗီဇာစက်တစ်ခုကနေပြီးတော့တစ်ခုထက်ပိုတဲ့ပြင်ပယုတ်တွေနေပေါ်မှာရမမှုရှိတယ်ဆိုတဲ့မျိုးရိုးဗီဇာတွေရဲ့ပုံစံတည်တွေကိုဖော်ပြပေးရင်းနေဒီကုန်းချုပ်ပါတယ်ဒီမှာတော့ဒါတို့သမီးတို့ဒေလာသိရှိပြီးတဲ့အခါမှာဒေချင်းပြေဆိုနိုင်ရမြေကုန်းလေးတွေကိုလည်းထည့်သွင်းဖော်ပြပေးထားပါတယ်ကျေးဇူးတင်ပါတယ်ရှင်